Hello, welcome to Easy English. Easy English Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ရှင်။ဒီနေ့သင်ပေးမှာကတော့သူများကိုအားပေးစကားပြောတဲ့အချိန်မှာသုံးလို့ရတဲ့ phrases လေး10ခုကိုသင်ပေးသွားပါမယ်။ Basic level ဖြစ်တဲ့အတွက်ကြောင့်မလို့အလွယ်ဆုံးစာကြောင်းလေးတွေကိုရွေးထုတ်ပေးထားပါတယ်။ဒါလေးကိုစီနာမိုရိုလေးနဲ့အတူတူလေ့လာကြည့်ရအောင်။ You can do it. သူ့ရဲ့အဓိပ္ပာယ်က I believe in your ability.မင်းရဲ့လုပ်နိုင်စွမ်းကိုငါယုံကြည်ရဲ့လို့ပြောချင်တာပါ You can do it မင်းလုပ်နိုင်တယ် Example က Don't worry about your test You can do it စာမိုးနဲ့ပတ်သက်ပြီးစိတ်မပူပါနဲ့မင်းဖြေနိုင်ပါတယ်မင်းလုပ်နိုင်ပါတယ်လို့ဥပမာစာကြောင်းလေးပြထားပါတယ်အဲ့တော့မြန်မာလိုတစ်ခုလည်းမှတ်ထားတဲ့စာလို့ရှိရင်ခုလိုမျိုး English လိုလေးရောမြန်မာလိုရောတွဲပြီးမှတ်ပါအဲ့ဒါပို့ပြီးတော့အကျိုးရှိပါတယ် You can do it Don't give up Give up လို့ခွဲမဖတ်ပဲနဲ့ Give up Don't give up လို့ဖတ်ပေးပါသူ့ရဲ့အဓိပ္ပာယ်က keep trying even when it's hard ခက်ခဲနေရဆိုရင်တော့မှဆက်ပြီးတော့ကြိုးစားသွားပါလို့ပြောချင်တာပါအရှုံးမပေးပါနဲ့example က you fail once but don't give up မင်းတစ်ခါလဲကြဖို့လိမ့်မယ်ဒါပေမဲ့အရှုံးမပေးပါနဲ့လို့ပြောတာပါ Don't give up keep going အဓိပ္ပာယ်က continue what you are doing ကိုလုပ်နေတဲ့ဟာကိုဆက်လုပ်ခိုင်းတာပါဆက်လုပ်နေ keep going Example က You are doing well. Keep going. မင်းကောင်းကောင်းလုပ်နေတယ်အဲဒါကြောင့်မလို့ကိုလုပ်နေတဲ့အရာကိုဆက်လုပ်သွားလို့ပြောချင်တာပါ Keep going. You are doing great. You are doing great. အဓိပ္ပာယ်က You are performing very well. ကိုလုပ်နေတဲ့သူများလုပ်နေတဲ့အရာတစ်ခုကိုမင်းအခုလုပ်နေတာကောင်းတယ်ဆက်လုပ်သွားဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပြောချင် You are doing great လို့ပြောလို့ရပါတယ် Example က You are doing great with your English.မင်းအင်္ဂလိပ်စာလေ့လာနေပတ်သက်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ကောင်းကောင်းလုပ်နေတယ်စိတ်မပူနဲ့လို့အားပေးခြင်းတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် You are doing great Believe in yourself Believe in yourself အဓိပ္ပာယ်က Trust that you can do it ကိုလုပ်နိုင်မယ်ဆိုတာကိုယုံကြည်ပါလို့ပြောချင်တာပါကိုယုံကြည်ခိုင်းတာပါ Believe in yourself Example က Believe in yourself and you will succeed ကိုယုံကြည်ပါဒါမှမင်းအောင်မြင်ပါလို့ပြောချင်တာပါBelieve in yourself. I'm proud of you. I'm proud of you. အဓိပ္ပာယ်က I'm happy about what you have done. မင်းလုပ်ခဲ့တာနဲ့ပတ်သက်ပြီးတော့ငါပျော်တယ်လို့ပြောချင်တာဆိုလိုတာငါမင်းနဲ့ပတ်သက်ပြီးတော့ဂုဏ်ယူတယ်လို့ပြောတာပါ Example က You tried your best. I'm proud of you. မင်းအကောင်းဆုံးကြိုးစားခဲ့တယ်အဲ့အတွက်ကြောင့်မလို့ငါမင်းအတွက်ဂုဏ်ယူတယ်လို့ပြောချင်တာပါ I'm proud of you. You've got this. You've got this. You have got this. အဲ့ဒါကိုအတူကောက်ရေးထားတာပါ Meaning က You are capable. Don't worry. မင်းလုပ်နိုင်တယ်ဒါကြောင့်မလို့စိတ်မပူပါနဲ့လို့အဓိပ္ပာယ်ရပါတယ်ပထမဆုံးပြောခဲ့တဲ့ You can do it နဲ့အတူတူပါပဲနှစ်မျိုးစလုံးကိုကြိုက်တာသုံးလို့ရပါတယ် Example က The exam is tomorrow. You've got this. စာမေးပွဲကမနက်ဖြန်ဒါပေမဲ့မင်းလုပ်နိုင်ပါတယ်လို့ပြောတာပါ You've got this. It's okay to make mistakes. Meaning က Don't be afraid of errors. They help you learn. အမှားလုပ်တာနဲ့ပတ်သက်ပြီးတော့စိတ်မပူပါနဲ့အမှားတွေကကိုယ်သင်ပြပေးတယ်လို့ပြောချင်တာပါ It's okay to make mistakes. အမှားလုပ်တာနဲ့ပတ်သက်ပြီးတော့စိတ်မပူနဲ့အဆင်ပြေတယ်လို့အဓိပ္ပာယ်ရပါတယ် Example က It is okay to make mistakes while speaking English. အင်္ဂလိပ်စကားပြောတာနဲ့ပတ်သက်ပြီးတော့အမှားတွေလုပ်မိရတယ်ရှိလိမ့်မယ်ဒါပေမဲ့စိတ်မပူနဲ့အင်္ဂလိပ်စကားပြောတဲ့အချိန်မှာအမှားလုံးမိမှာကိုစိတ်မပူနဲ့လို့အဓိပ္ပာယ်ရပါတယ် It's okay to make mistakes. You are stronger than you think. You are stronger than you think. Meaning က You have more courage than you think. မင်းထင်တာထက်ပိုပြီးတော့မင်းမှာတတ်သိရှိရလို့ပြောချင်တာပါ Example က You can handle this. You are stronger than you think. မင်းဒါကိုဖြေရှင်းနိုင်ပါတယ်မင်းထင်တာထက်ပိုပြီးတန်ပါတယ်လို့အဓိပ္ပာယ်ရပါတယ် You are stronger than you think. Every step counts. Every step counts. ခြေလမ်းတိုင်းကိုရည်တွက်ထားတယ်လို့ပြောချင်တာမဟုတ်ဘူးเนาะဒီနေရာမှာက meaning က every little effort is important. ကိုယ့်ရဲ့အားထုတ်မှုသေးသေးလေးစီတိုင်းကအရေးကြီးတယ်လို့အရေးပါတယ်လို့အဓိပ္ပာယ်ရပါတယ် Even 10 minutes of studying helps. Every step counts. အဲ့တော့တနေ့ကို10မိနစ်လောက်လေးပဲစာလုပ်တယ်ဆိုလို့ရှိရင်တော့မှအဲ့ဒါကအထောက်အကူဖြစ်ပါတယ်ဒီလိုအားထုတ်မှုသေးသေးလေးတိုင်းကတန်ဖိုးရှိတယ်လို့ပြောချင်တာပါ Every step counts.
ဒီနေ့အတွက်သင်ခန်းစာကတော့ဒီလောက်ပါပဲရှင်ရီနာနဲ့အတူတူစာလိုက်လုပ်နေတဲ့သူလေးအတွက် I'm so proud of you